မိသားစုတွေလွမ်းသွားပြီဆိုအိမ်ပုံလေးဆွဲဖြစ်တဲ့အိမ်ပြောင်းနေတဲ့အရာမျိုးပေါ့နော်တရားကြတော့အရက်ပလင်ဒါလေးကကြာအထက်မှာမီးထုံးလိုက်လို့ရှိရင်လေဟိုတရင်ကျလို့မျိုးပေါ့နော်အဲ့ဒီမှာဒါမျိုးကပကြီးကိုတော့နော်ကိုတက်ကြီးလာတဲ့အချိန်ကြလို့ရှိရင်အမပကြီးကိုတော့ဒီဇိုင်းမှတ်မှတ်ဆွဲသွားမယ်လို့အမဆုံးဖြတ်ချတာကိုပေါင်းနေအဲ့ဒီဟိုကိုဝင်းမင်းမောင်နဲ့ပေါ့နော်သူတို့တွေကလည်းမအောင်မပကြီးဆွဲရဲဆိုတာလည်းသိတယ်ဆိုတော့ဒီအမှုပညာသမားတွေဒီရောက်နေပကြီးမှာတော့ပါစီခြင်းနဲ့ပါစီခြင်းတော့မအောင်ဆက်သွယ်လာနဲ့အဲ့ဒါနဲ့အမညုံဖုန်းခေါ်ပြီးတော့နေပေါ့နော်ဟိုစင်ပြေတယ်ဆိုလို့ရှိရင်တော့အမလည်းပကြီးကားလေးပြန်ထုတ်ပေးထားပါတော့အဲ့ဒီကကောင်းတဲ့ဟာလေးယူပြီးတော့ပေါ့နော်အမလည်းပါဝင်ခြင်းနဲ့ပေါ့နော်အဲ့လိုမျိုးနဲ့အမပါဝင်ဖြစ်တာပါကိုလည်းတအားနေပေါ့နော်ဝင်းနေတယ်ဆိုတော့လေအခုကတ်နိုင်တယ်ပေါ့နော်ပမာနိုင်ငံအတွက်လည်းဖြစ်ရမယ်နော်ပမာလူမျိုးတွေအတွက်လည်းဖြစ်ရမယ်အမအဲ့ဒီဟာလေးကိုအရင်သဘောကျတဲ့အတွက်ကြောင့်မလို့ပါဝင်ဖြစ်တာပါနော်မကလည်းငငယ်တဲ့ပကြီးကမနာပါတယ်တဲ့လားငငယ်တဲ့ကဆိုတော့ငငယ်တော့ဆိုတဲ့နေလေးကိုမအယောင်ဆုံးနေစိုးအဲ့လိုပုံလေးပေါ်တာတငယ်ချင်းတွေတွေ့ရင်တငယ်ချင်းတွေပေါ်ပြီးလက်သေးနေလေးဆိုခါအဲ့လိုမျိုးအမလုပ်တယ်ပေါ့နော်အဲ့ကလေးကအမအယောင်လေးတက်တာညောင်းမှတာပါတယ်အဲနည်းနည်းကြည့်တော့ဒီစာရီပါတယ်ရေးတယ်ဆိုလို့ရှင်အဲ့လိုမျိုးစာရွက်မှာပေါ့နော်အမစာရွက်ကိုမှအမဘယ်လိုပြောဒီဇိုင်းနေပါတယ်နဲ့ပေါ်ပြီးတော့မှစာရေးတာမျိုးအဲ့လိုမျိုးနဲ့အမဟိုပကြီးဟိုပေါ့နော်ဝါသနာတော်တော်ပါတယ်ပေါ့နော်နောက်ပိုင်းကျတော့အမကြေချဆက်ဖြစ်သွားတာပေါ့နော်အဲ့မှာဒီပြပွဲနှစ်ပွဲလုပ်တယ်ပြပွဲနှစ်ပွဲလုပ်တယ်မှာလေဘယ်ဟာကအထူးခြားလဲဆိုတော့အမပထမလုပ်ဒီပေါ့နော်ရန်ကုန်မှာရှိတော့အမလုပ်တဲ့ပြပွဲနှစ်ခုရှိတယ်အဲ့နှစ်ခုလုံးမှာအမကျောင်းရတဲ့ပတ်စံနေအမကလေဟိုပထမပြပွဲတော့ဆိုရောင်းရတဲ့ပတ်စံနေကိုဟိုပေါ့နော်မျက်စိခွဲတဲ့လူတို့အဲ့လိုမျိုးအမပရဟိတတွေမှလုပ်တာဒုတိယပွဲလည်းအဲ့လိုပဲကြားတဲ့လူတွေပေါ့အမဒီ HIV ကူးစက်ခံရတဲ့ကလေးတွေရှိတယ်အဲ့ဒီတုန်းကလေအဲ့ဒါအဲ့ဒီအမရှုပ်တာအခုဒီပေါ့နော်နောက်ဆုံးဒီအမလူဒီရောင်းရတဲ့နောက်ဆုံးပကြီးကားပေါ့နော်အဲ့ပကြီးကားလေးဆိုလို့ရှိရင်ဒါကိုဖြစ်တဲ့လူရောင်းရတဲ့အတွက်အမရဲ့အမှုပညာကပရဟိတနဲ့အမလောက်ရတဲ့အတွက်အမအနေနဲ့ပူပြီးတော့ကျင့်တတ်မှုရှိတယ်ပေါ့နော်အဲ့ဒီဟာလေးကအမတော်တော်လေးဝန်တာပါတယ်ဒီမှာလေးပါဝင်ရတဲ့အတွက်လည်းချိန်မှရောက်တာလည်းအမဆွဲဖြစ်တယ်ဆွဲဖြစ်တာဆိုတော့ဘယ်လိုပြောမလဲအားတဲ့အချိန်ပေါ့နော်အများတန်းကြီးတော့မဆွဲဘူးပေါ့နော်ဒါမှပြလာမယ်ဆိုတော့အမကဒီမှာလေဝိုင်ပလင်းနေဒီမှာဝိုင်ပလင်းနေဆိုလို့ရှင်လူတွေကလူပစ်တာမှလားအဲ့ဒါဆိုအမမပစ်ဘူးမပစ်ဖယ်နဲ့အမဘာလုပ်လဲဆိုတော့ဒီမှာလေ handmade လေးလုပ်တာဟုတ်တယ်အမဆေးနဲ့လည်းလုပ်တယ်ဒါ handcraft ပေါ့နော်ဆေးနဲ့လည်းလုပ်တယ်နောက်ပြီးတော့ဖဲပြားလည်းအဲ့လိုမျိုးအဲ့လိုမျိုးလည်းပါတယ် art တခုပေါ့နော်ဒီလိုမျိုးအိမ်မော်မှာအိမ်မော်လိုမျိုးတင်ထားရတဲ့ဟာလေးပေါ့နော်အဲ့ဒီဘယ်လိုများပြောဒီမှာဒါဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒီလိုမျိုးသမ်းမင်းအဲသမ်းမင်းနေနေကလည်းကသမ်းမင်းနေပေါ့နော်အဲ့လိုမျိုးဒီမှာလေဒါဆိုလို့ရှိရင်သူအလှမ်းထားမယ်ဟာလေဟုတ်လားပလင်းနဲ့အဲ့လိုမျိုးအမဆွဲထားတာဟုတ်တယ်ပလင်းပေါ်မှာအမဆွဲထားအဲ့လိုမျိုးလေးဆိုလို့ရှိရင်ဒါလေးကကြအထက်မှာမီးထုံးလိုက်လို့ရှိရင်လေဟိုတရင်ကျလို့မျိုးပေါ့နော်အဲ့ဒီမှာဒါမျိုးကအဲ့ဒါလေးမျိုးတွေလည်းများနေပဲအဲဒါမျိုးတွေ10 25ပလင်းတော့ရှိနောက်ပြီးတော့ဒီလိုမျိုးဟိုပေါ့နော်အဲ့မှာဒီမျိုးလေးပေါ့ homemade ပေါ့နော်တကြတော့အဲ့လိုမျိုးအိမ်မှာထောင်ထားရလေရှင်တရားကြတော့အရက်ပလင်းအမအဘယ်လိုလုပ်ထားလဲဆိုတော့အပေါ်ကနေပြီးတော့ခြေလေးတွေနဲ့လေခြေလေးတွေနဲ့ပတ်တယ်အဲ့လိုမျိုးခြေလေးတွေနဲ့ပတ်တယ်ပတ်ပြီးတော့တခါအပေါ်ကနေပြီးတော့ဒီလိုဖဲပြားလေးတွေတက်လိုက်တယ်အဲ့လိုမျိုးဆိုတော့လေဟိုလှတာပေါ့နော်အိမ်မုံမှာဒါမျိုးအလှတဲ့မျိုးရှင်ဘင် Thank you ရှိတယ်အများကြီးရှိတယ်မကပချင်းကတော့ဒီဇိုင်းမမဆွဲဖြစ်တာကတော့လေအမအဲ့20 21မှာစပြီးတော့ဆွဲဖြစ်တယ်အဲ့မတန်ရင်တော့မှာညတော့အပြင်ဒီဟိုပါတော့တိတ်ပြီးတော့ seriously တော့မဟုတ်ဘူးပေါ့အဲ့လိုမျိုးတော့ကိုယ့်အကကိုကြုံကြုံတဲ့နေရာမှာပေါ့နော်စာရေးလေးဆွဲလိုက်အဲ့လိုမျိုးဖတ်ရပုံမှာဒါမျိုးလေးဆွဲလိုက်အဲ့လိုမျိုးပေါ့ဒါပေမဲ့တကယ်တမ်း professionally ဆွဲတာကတော့အမအဲ21လောက်မှာစပြီးတော့ဆွဲတယ်အဲ့ဒီလိုမှာ2003လောက်မှာစပြီးတော့2003မှာမှစဆွဲပြီးတော့2000
ဒီ2005မှာစပြီးတော့မှကြာပွဲပေါ့နော်ကြာပွဲအမှန်လုပ်လိုက်တာကြာပွဲနှစ်ပွဲလုပ်ဖြစ်တာပေါ့ရန်ကုန်မှာမှဆိုအခုချိန်မှာရန်ကုန်မှာရှိနေမှာကြာပွဲတွေအများကြီးလုပ်ပြီးသွားတယ်အခုကမရှိတော့ဘူးဆိုတော့နှစ်မျိုးတော့နှစ်မျိုးကြာရပေါ့နော်အမအခုမှတစ်ခါလေးကြာရင်နှစ်မျိုးတော့နမတ်တစ်ခါလေးကြာရင်လည်းစဉ်းစားဟောပေါ့နော်အမပကြီကိုတော့နော်ကိုတက်ကြီးလာတဲ့အချိန်ကျလို့ရှင်တော့အမပကြီကိုတော့ဒီဇိုင်းမမတ်ဆွဲသွားမယ်လို့အမဆုံးဖြတ်ချတာ။များသောအားဖြင့်အမလေးကိုခံစားချက်ပေါ်မှာမူတည်ပြီးတော့အမဆွဲဖြစ်တာများတယ်။ဟိုအမတကယ်လို့ပေါ့နော်တနေ့ဟိုဒီနေ့အတွင်းမှာအမသွားလာနေတဲ့အချိန်မှာလေဟိုတွေ့တဲ့ဟာပေါ့နော်အမမိသားစုလေးတွေ့တဲ့အိမ်ကမိသားစုလေးလွမ်းသွားပြီဆိုအိမ်ပုံလေးဆွဲဖြစ်တဲ့အိမ်ပြောင်းနေတဲ့အရာမျိုးပေါ့နော်အိမ်ပုံလေးအမခဏခဏဆွဲဖြစ်တယ်အမကိုယ့်ဟာကိုယ်တိလံကလာပေါ့နော်ဒီဘာလို့ဆိုတော့လော့ကဒေါင်းမှာအမညာဟိုပကြီအများကြီးဆွဲဖြစ်တယ်လေအဲကြည့်လိုက်တော့အိမ်ပုံလေးတွေပဲဆွဲဖြစ်တာအမများတယ်ဘာဖြစ်လို့ဆိုတော့အိမ်သတိရနေလို့ပေါ့နော်အဲ့လိုမျိုးလေးပေါ့အမစိတ်ခံစားမှုနဲ့လိုက်ပြီးတော့အမဆွဲတတ်တာများတယ်အမရဲ့ပကြီကောင်းမှဆိုအများတော့ဖြစ်အမရဲ့စိတ်ခံစားမှုကိုအမပို့ပြီးတော့ဦးစားပေးတာများတယ်နောက်ပြီးတော့အဲ့ကာလာပေါ့နော်ကာလာနဲ့ကာလာကိုကြည့်ခြင်းအပြင်စိတ်ညစ်နေတာလားစိတ်ပျော်နေတာလားဒါမျိုးကိုအမပို့ပြီးတော့ထင်မှတ်အောင်လို့အမရဲ့ style ပေါ့နော်ဆွဲတာများပါတယ်မို့တလုံးဆိုလို့ရှိရင်ဝီစင်းဝီအချီးပဲအဲ့ဟာမျိုးမှာညနာလေးလေညနာလေးနီးလီအမထင်တယ်တထောင်ညနာအဝိုင်းလေးတလောက်လေးတွေဆွဲထားတာအဲ့ဝီအချီးမှာညနာတထောင်ရှိအဲ့အဲ့ဒီလေးဆိုလို့ရှိရင်အမတနေ့ကို၄နာရီတလဆွဲတယ်အဲ့တနေ့ကို၄နာရီဆွဲရင်လုံးဝအမမျက်စိမျက်လုံးလုံးမမိတ်ဖက်နဲ့ဆွဲတာမှာအဲ့လိုမျိုးဆိုတော့အမအဲ့တော့မျက်လုံးလည်းထိခိုက်သွားတယ်အဲ့လက်ကလည်းအဲ့လိုအန်တည်သွားတာအခုတည်းပဲလက်ကလုံးဝအဲ့ကလေးအတန်းဖြစ်သွားပြီးတော့အခုတည်းပဲပေါ့နော်အဲ့လိုမျိုးအဲ့ဒါလေးတခုတော့အမညံကောင်မှရှိနေသေးတယ်မတရားပေါ့နော်ဒီခါလေးကျရင်လူတွေကဟိုကိုကအဆန်ကိုအနေနဲ့ကြာမအနေနဲ့ကြာတော့ PT ကနှစ်မျိုးပေါ့နော်နှစ်မျိုးဆိုတော့ဘာဖြစ်လို့ဆိုတော့အမကအဝေးရနေဖြစ်တဲ့အတွက်ကြောင့်မဟုတ်လို့အမပါဝင်လိုက်ရတဲ့ဟာလေးကိုအမပို့ပြီးတော့ PT ဖြစ်တယ်အဲ့နောက်ဒုတိယတစ်ခုကကျတော့အမရဲ့ဒီအမှုပညာနဲ့ကိုပါဝင်ရတဲ့အတွက်ကြောင့်မဟုတ်လို့ဒီအရာလေးကလည်းဟိုကိုယ့်ရဲ့ PT ပေါ့နော်အဲ့တော့ဒီ PT နှစ်ခုကတော့အမအတွက်ကတော့ဘယ်လိုပြောထူးခြားရတယ်ပေါ့နော်အဲ့လိုမျိုးအတွက်အမစိတ်ထဲမှာလည်းပြောပါတယ်ဒီလိုပါဝင်ရတဲ့အတွက်လည်းအမကုန်လဲယူပါတယ်ပကြီကားဆွဲပြီးတော့ဒီ COVID ဖြစ်နေတဲ့ပရိသတ်တွေ COVID ဖြစ်နေတဲ့လူနာတွေပေါ့အမပါဝင်ခွင့်ရတဲ့အတွက်ကိုအရင်ကျေးဇူးတင်ပါတယ်အမရဲ့ပကြီကားကိုအပြေးသွားတဲ့ညီမလေးကိုလည်းအမအများကြီးကျေးဇူးတင်ပါတယ်လို့ဒီပကြီကားလည်းအမတည်တည်ချာချာအမအမှုပညာရန်ချစ်တဲ့သူအဲ့တော့ဒီပကြီကားအမဖြစ်စလန်ခဆွဲထားတာမဟုတ်တကယ်ကိုအမစိတ်ခံစားချက်နဲ့ဆွဲထားတဲ့ဟာဖြစ်တယ်ပေါ့နောက်တစ်ခုကအမဒါမျိုးထက်ဆွဲလို့မရတော့ပေါ့နော်အဲ့အတွက်ဒီညီမလေးကဝယ်ပြီးတော့သိချာချာအမရဲ့ဒီကောင်မြင့်မြင့်လုံးလုံးနဲ့ဝယ်သွားတဲ့အတွက်လည်းအမကျေးဇူးတင်ပါတယ်